ခု2005မှာမြန်မာနိုင်ငံမှာကျင်းပမယ်ဆွေးနွေးရေးပေါ့ပွဲမှာတော့ကျွန်တော်ဘွားရဲ့တတိုင်းရဲ့ပထမဆုံးအကြိမ်ကြီးနဲ့ကျွန်တော်မဲပေးပါပါဒီလိုပြီးတဲ့နေရာမှာလဲ1990ခုနှစ်တည်းကနေပြီးတော့ပြည်သူတွေနဲ့တပါးတီးသုခံဒုက္ခအာဏာရှင်ရဲ့နှိပ်စက်ခံပြီးတော့ရည်တည်လာခဲ့တဲ့တို့ NLD ပါတီကိုမဲပေးပါမှာအဲ့ဒီ NLD ပါတီကိုကျွန်တော်ဘာကြောင့်မဲပေးရသလဲဆိုတော့ကျွန်တော်တို့မှာဒီ NLD ပါတီမှာတပါအချမ်းမရှိပါဘူးဒါပေမဲ့ NLD ပါတီမှာတပါအချမ်းမရှိတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့1990ရွေးကောက်ပွဲမှာ NLD နိုင်ပါတယ်အဲသို့တော်လည်းအကြောင်းမျိုးကြောင့်အာဏာရှင်လူတို့ကနေပြီးတော့အဲရွေးကောက်ပွဲနိုင်တဲ့ပါတီကိုအာဏာလဲကြောင်းမပေးခဲ့ပါဘူးသူတို့ကိုယ်တိုင်ချုပ်ကန်ပြီးတော့အဲသူတို့ကိုယ်တိုင်ချုပ်ကန်ပြီးတော့အမျိုးမျိုးကြောင်းလဲပြီးတော့ဆွေညီညီလာညီလာခံကြီးကိုခေါ်ပြီးတော့သူတို့စိတ်တိုင်းကြားဖွဲ့ပြီးဝင်ရှိအောင်ဥပဒေကိုရေးဆွဲပြီးတော့မှ2010မှာရှင်းပါခဲ့တာပါကောင်မင်းဟောဆေးရှင်းမတဲ့အချိန်မှာလည်းလက်ရှိပါတီ NLD ပါတီရဲ့ခေါင်းဆောင်ဒေါက်တာစုကြည်ဟာအချင်းအောင်အထုတ်အောင်ခံနေရပါတယ်ဒါကြောင့်မလို့ဒီမပါပါဘူး2012ကြောင်မှပါလေအန်ဒေါက်တာစုကြည်ကဥဆောင်ပြီးတော့ဒီလစ်ဟာနေတဲ့မဲဆန္ဒနယ်ကမှစတဲ့ရုပ်ောက်ပွဲဒီအင်ရောက်ရှင်းပြပြီးတော့အနိုင်ရနေတာဖြစ်ပါတယ်သူအနေနဲ့လည်း NLD ပါတီကိုအားပြေဝပေးပါမယ်သို့တော်လည်းကျွန်တော်တို့မယုံကြည်နိုင်ပါဘူးအကြောင်းတမန်ကြောင်းနေကြောင်းမလို့အဲလက်ရှိအာဏာရှင်တို့ကျွန်တော်လုံးဝမယုံပါဘူးအဲ့ဒါတခုတော့ပြောပြရစီအားကြောင့်မလို့မယုံလို့လည်းမဲမပြအောင်ဆိုတာတော့မဟုတ်ပါဘူးမယုံတော့ညာလဲကျွန်တော်တို့ဘက်ကအကောင်းဆုံးလုပ်အောင်ပါကျွန်တော်တို့ကတာမန်ပြည်သူပြောက်ပါတာမန်ပြည်သူပြောက်နေနဲ့တာမန်ပြည်သူပြောက်လို့ပဲတွေးရမှာတွေးပြီးတော့တာမန်ပြည်သူကဲတော့ပဲစစ်ကြံပြုတ်မှာပါကျွန်တော်တို့တက်နိုင်လို့မဲသိမယ်ပြင်ပတ်တာမညင်ပတ်တာတော့တို့ပိုင်းမယ်ဥမာရေကောက်ပွဲကော်မရှင်ဆိုရင်အားလုံးကစစ်ဖို့ကြိုးနေတယ်ဆွဲပြီးသားတယ်ဒါကလူတိုင်းသိတယ်ဒါတို့ညင်ပတ်တယ်မညင်တယ်မညင်ပတ်လို့တော့တို့တိုင်းမယ်ကျွန်တော်တို့ပြည်သူတွေရဲ့တိုင်းရတော့ကျွန်တော်တို့ရဲ့ခေါင်းဆောင်ကျွန်တော်တို့စစ်မှန်တဲ့ခေါင်းဆောင်ကျွန်တော်တို့စစ်မှန်တဲ့ပါတီကိုပဲရွေးချယ်ရပါပါ။ဒါကြောင့်မလို့ကျွန်တော်တို့အားလုံး NLD ကိုလဲပေးကြပါစို့လို့ထိုက်တော့ပါမယ်။